ဒီနေ့ဗီဒီယိုကတော့ကျွန်တော်တို့တွေတော်တော်စိတ်ညစ်နေကြအနေအညီပေါ့နော်။ဘာကြည့်ကြမလဲဆိုတော့ဒီလက်ခလဲထောင်ပြတာနဲ့တူတဲ့အစ်ပင်လေးကိုလိုက်ကြည့်ကြရင်မကောင်းဘူးလားလို့တွေးမိပြီးတော့ဒီနေ့ဗီဒီယိုကတော့အဲ့ဒီအကြောင်းပဲပေါ့နော်။Ich kann nicht mehr jetzt mal nehmen.
ကျေးဇူးတင်ပါတယ်ကျေးဇူးပြုပြီးတော့ like and subscribe လေးလုပ်တော့ပြကြပါလို့ကျေးဇူးတင်ပါတယ်